အဲ့ဒီအန်ယူဂျီအုပ်စုတွေကဂရင်းကတ်ရတော့ဂရင်းကတ်ရရင်ပတ်စပို့ရှောင်လို့ရတယ်ဆိုတော့နင်တို့လည်းဂရင်းကတ်ရပြီဆိုရင်နင်တို့ traveling document ရှောင်ကြရှောင်ပြီးမှအိန္ဒိယကိုသွားထိုင်းကိုပြန်လာကြပါအိန္ဒိယကိုပြန်လာကြပါပြီးမြေပြင်ကိုဆင်းပြီးမှကျွန်တော်တို့ရဲ့ဗီဒီယိုပြင်နေအတူဥက္ကဋ္ဌတို့ပါတော့အမေရိကန်မှာမနေကြပါနဲ့လို့မြေပြင်ကိုဆင်းလာပါလို့ကျွန်တော်ကဒီကနေ့ဖိခေါ်ပါတယ်လို့အုံထူဖို့ရှင်းဆိုင်ရှင်းဆိုင်လို့ကျွန်တော်ကသူတို့ဝါသွားပြီလို့ပြောတာဝါသွားရဆိုတာဒီ fan ရှာတာဝါသွားတယ်မဟုတ်လားသူတို့တွေဝါလာတော့သူတို့လည်းပြက်တရာရှာသူတို့လည်းနားချင်တယ်သူတို့ပြက်တရာရှာတာသူတို့နားချင်တယ်ဒီ fan ပတ်စံရှာတဲ့အလုပ်ကနေသူတို့နားချင်တယ်သူတို့ပြက်တရာလိုက်ရှာတာဟိုလူကိုကိုက်တယ်ဒီလူကိုကိုက်တယ်သူတို့အကြောင်းမင်းမအဲ့ဒါသူတို့နားချင်တယ်သူတို့လည်းအားလုံးမင်္ဂလာပါဒီနေ့မှာတော့တပ်ပါတီကိစ္စ NUG ဘက်ကတွန်းတွန်းကြဲကြဲပြောလာတဲ့နဲ့ပတ်သက်ပြီးဒါဟာစားရတော့ရဝသွားတဲ့ fundraiser တွေအနေနဲ့ကွင်းစင်တဲ့သဘောပါပဲဆိုတော့ကချင်ပုံပုံရဲ့တုံးသက်ချက်ကိုတင်ဆက်ပေးခြင်းပါတယ် NUG ရဲ့လို့မပေါ်ပေါက်ခင်ကလည်းကတူမီနဲ့စခဲ့တဲ့ຫນွေဦးတော်လန်ရေးဟာ၃နှစ်နီးပါးကြာလာချိန်မှာတော့တော်လန်ရေးတပ်ဦးနေရာကို NUG ကနေရာယူထားပြီး NUG ပြိုလဲသွားရင်တော်လန်ရေးရပ်တန့်သွားလိမ့်မယ်လို့ပြောဆိုနေကြပါတယ်ဒါပေမဲ့ကချင်ဖုံးဖုံးကတော်လန်လိုဆက်ရှိတဲ့ပြည်သူရှိနေသည်များတော်လန်ရေးကဆက်သွားနိုင်မယ်လို့သုံးသပ်ထားပြီးတပ်ပါတီကိုအကြောင်းပြပြီး NUG ဝင်ကြီးတွေကတော်လန်ရေးကနေထွက်ချင်နေတဲ့သဘောလို့ဆိုပါတယ်ဒါအပြင် NUG ဝင်ကြီးများနဲ့ fundraiser တွေအားလုံးဟာအမေရိကမှာနေထိုင်နေကြပြီးယခုအချိန်ဆိုရင်အစိမ်းရောင်ကဲရဖို့နှိစက်နေပြီဖြစ်ကြောင်းဒါကြောင့် NUG ဝင်ကြီးတွေအနေနဲ့တော်လန်ရေးကနေစွန့်ခွာပြီးအေးအေးဆေးဆေးနှက်ဖို့ပြင်ဆင်နေချိန်တပ်ပါတီကိုလွဲချနေတာဖြစ်ကြောင်းထောက်ပြထားပြီးNUG က COC လက်အောက်မဟုတ်ရင်မလူကြဖို့ပြောဆိုနေပေမဲ့ကချင်ပုံပုံကတော့ဗမာ ERO ပေါ်ဖို့မြေပြင်ကအဖွဲ့တွေကိုလှူဒန်းစေချင်ကြောင်းအစိမ်းရောင်ကက်ရတဲ့ NUG ဝင်ကြီးများအနေနဲ့လည်းအန္တရာယ်နိုင်ငံကတဆင့်စကိုင်းတိုင်းထဲကိုလာပြီးမြေပြင်ခြေနေကိုလေ့လာဖို့ပါကချင်ပုံပုံကဖိတ်ခေါ်သွားသည်မို့အဆုံးထိနားဆင်ပေးကြဖို့တောင်းဆိုလိုက်ပါတယ် NUG ကကျွန်တော်ပြောနေတာကြား NUG မှာဒလန်တွေစီဝင်နေတယ်ကာကွယ်ရေးဌာနမှာအစဗလန်တွေစီဝင်နေတယ်ဒီကာကွယ်ရေးမှုရဲ့တည်င်းတွေကိုရန်သူစီမှာပို့တဲ့လူတွေရှိနေတယ်လို့ကျွန်တော်ကပြောထားတာအဲ့ဒါတို့မယုံဘာလို့မယုံရင်နင်တို့ဒီကျွန်တော်တို့လွန်ခဲ့တဲ့နည်းနည်းကြော်ကလေးကနေလက်နဲ့အဖမ်းခံရတဲ့ဟာတွေအကုန်လုံးကိုနင်တို့လိုက်ကြည့်လိုက် NUG မှုကနေလက်နဲ့စီစီပေးလိုက်ပြီး NUG ကာကွယ်ရေးဌာနနဲ့လက်နဲ့ဝေပေးလိုက်ပြီးပို့ပြီးပြီးဆိုအဲ့ဒီလမ်းကြောင်းကလေအတိအကျဆောင်ပြီးဖမ်းတာတော့အတိအကျဖတ်ထားတာမြေကြီးထဲမှာမြုပ်ထားတော့မှမြေပုံအတိအကျနဲ့လာဖော်ပြီးဖမ်းတာတော့ပါတော့တောက်လျှောက်ဖြစ်နေတာဒါတွေကနည်းနည်းထူးခြားနေ NUG ကဒလန်ရှိမှဆိုသူတို့မရှိဘူးအဲ့နဲ့ကျွန်တော်တန်ရရှိလာတယ် NUG ကဒလန်များမွေးထားတယ်လားလို့ကျွန်တော်တန်တရားဝင်လာတယ်ဒီဒလန်ရဲ့ကိုပြီးသွားဖို့ NUG ကအလိုမရှိဒလန်လို့တော့ကျွန်တော်တန်တရားဝင်လာတယ်တိတလောက်ဆိုရင်နောက်တလနလဆိုရင် NUG အုပ်စုတွေ NUG လော်ဘီတွေ NUG ဝန်ကြီးတွေအမေရိကရောက်တဲ့အုပ်စုတွေက Green Card ရလောက်ပြီးဖြစ်နေ။နောက်တလနလအများဆုံးနလလောက်ဆိုရင် NUG လွတ်တော်အမတ်တို့ NLD လွတ်တော်အမတ်တို့ NUG အဖွဲ့တို့အဲ့ဒီ NUG အုပ်စုတွေက Green Card ရတော့မယ်။ Green Card ရရင် Passport ရှောင်လို့ရတယ်။ Alliance Passport ပေါ့နော်။နားလည်အောင်ပြောဆို Traveling Document လို့ခေါ်တယ်။ဆိုတော့အမေရိကရောက်တဲ့နေတဲ့ဝန်ကြီးတွေလွတ်တော်အမတ်တွေက Green Card ရနေပြီ။ဆိုတော့နင်တို့လည်းဂရိကရပြီဆိုရင်နင်တို့ traveling document ရှောင်ကြရှောင်ပြီးမှအိန္ဒိယကိုသွားထိုင်းကိုဝင် visa လေးတော့ရှောင်ရအောင်ပေါ့ traveling ဆိုတော့ visa ခေါ်စာလေးယူပြီးမှထိုင်းကိုဝင်တောင်ပိုင်းကိုသွားအိန္ဒိယကိုဝင်ပြီးမှမြောက်ပိုင်းကိုဝင်စကိုင်းထဲဝင်ပြီးမြေပြင်ကိုပြန်ဆင်းကြပါနင်တို့တွေအမေရိကမှာပဲ green card ရပြီဆိုမှတော့ citizen ထိုင်းမဆောင်နေတော့နင်တို့ရဲ့ credit card citizen ရနေတဲ့အချိန်ကတော့ခက်ခဲအောင်မှာအနည်းဆုံး9နှစ်နဲ့9နှစ်လောက်ကြာအောင်မှာဖြစ်တဲ့အတွက်ကြောင့်နင်တို့ green card ရပြီဆိုရင် traveling document နဲ့ไทยကိုပြန်လာကြပါအိန္ဒိယကိုပြန်လာကြပါပြီးမြေပြင်ကိုဆင်းပြီးမှကျွန်တော်တို့ရဲ့ PDF ပြင်နေအတူတတ်မူတို့တိုင်းမူတို့ပကဖာတိုင်းဥက္ကဋ္ဌတို့ပါတော့အမေရိကမှာမနေကြပါနဲ့လို့မြေပြင်ကိုဆင်းလာပါလို့ကျွန်တော်ကဒီကနေ့ဖိတ်ခေါ်ပါတယ်လို့အုံထူဖို့ရှင်းဆိုင်ရှင်းဆိုင်လို့ဒါလည်းတော့အခုစကိုင်းရင်းမပြင်ခရိုင်ပလီနေမှာအခုဆေးလပိုင်းဒီဆေးလပိုင်းဆိုရင်ရင်းမပြင်ခရိုင်ပလီနေတို့ရင်မပြင်ခဲ့တခုစကိုင်းထဲမှာအကြီးအကျယ်စစ်မီတောက်လိမ့်မယ်အဲ့ဒီအချိန်မှာမကြောက်တင်ခံရမယ့်အချိန်ဖြစ်တယ်အဲ့ချိန်မှာဘကဖကမကြောက်တင်ခံမလား LPDF တွေပဲမကြောက်တင်မလားငကားတို့အုပ်စုပဲမကြောက်တင်ခံရမလားဆိုတာတကယ်ကိုရွှေကိုမီးနဲ့စစ်တကယ်တော့စစ်မဲ့အချိန်ရောက်လာလိမ့်မယ်မင်းတို့စကိုင်းတိုင်းမှာရှိတဲ့ဘကဖတွေပအဖတွေပလဖတွေမင်းတို့စကိုင်းဒေနေမှာရှိတဲ့ BNRA တွေ LPDF တွေ BDF တွေအခုဆယ်လပိုင်းဆက်တလပိုင်းတခွေကမင်းတို့စကိုင်း
စကိုင်းနဲ့ရင်မပင်နဲ့ကတော့မကြောက်တင်ခံရမယ်အချိန်တစ်ခုဖြစ်တယ်နော်မကြောက်တင်ခံရလိမ့်မယ်ဆောင်းတိဆောင်းကြည့်ဆောင်လို့ဒီတလကျော်နလဆိုရင်စကိုင်းတိုင်းမှာဘသူကမာချင်းအရှင်ဘလောက်ရှိလဲဆိုတော့ပေါ်လာလိမ့်မယ်စကိုင်းတိုင်းမှာတကယ်ကိုလုတ်လိမ့်မယ်အဲကြောင့်စကိုင်းတိုင်းမှာရှိတယ်ကျွန်တော် LPDF တွေ PDF တွေကအစကျွန်တော်ပြင်ဆင်ရအောင်ပြင်ဆင်ရအောင်ဒီဆေးလာဘိုက်ဆက်တလဘိုက်မှာအကြီးကျယ်တကယ်ကိုဒီကျွန်တော်ရင်းမပြင်ခဲ့ပလေးနေကိုသူကဒီကျွန်တော်တရားစာသားလည်းတကယ်ရှိတယ်နေမြေလည်းကောင်းနေနေရပါပြင်းနေမှာဘာလို့စကိုင်းတိုင်းရဲ့အင်အားလာစုနေဒီရိမပင်ခရိုင်ဘာလို့ရိမပင်ခရိုင်ကတရံဇာတာထွက်တယ်ရွှေလဲထွက်တယ်ရေနာလဲထွက်တယ်တစ်ဆိုရင်တမလန်းကအစထွက်တယ်နော်တမလန်းအများကြီးပဲကျွန်တော်ဗမာ EAO တခုကအခါရမကိုပေါ်ထုံးဖို့သူတို့ကအရှင်အယံကောင်းနေပြီအလုံးစုံစုမိနေပြီအချို့တော့သူတွေတော်တော်စုမိနေပြီတော်လဲကိုသူတို့ခက်ခဲမမကိုသူတို့တွေချိတ်မိသွားပြီဆိုတော့ဗမာ EAO တခုပေါ်ပေါက်လာဖို့ဘယ်သူမှတားလို့မရတော့ဒါမဲ့ဒီရပါမယ်ကျွန်တော်လိုက်ကြည့်တယ်အန်ယူဂျီရဲ့ fundraiser တွေတော်တော်များကပြဿနာရှာနေတာကိုကျွန်တော်လည်းတွေ့တယ်ပြီးမှအန်ယူဂျီကအချို့အချို့တော့သူတွေကိုယ်တိုင်တပ်ပါတီကိုတူတူ order တာကြည့်တယ်ပြဿနာရှာတယ်ကိုတွေ့ရတယ်လူတယောက်ကဥမာကျွန်တော်ဆိုရင်ဥမာအန်ယူဂျီကျွန်တော်ပြဿနာရှာပြီကျွန်တော်မင်းနဲ့ပြောလို့ကျွန်တော်လိုက်မလွင့်ချင်တော့ကျွန်တော်အေးစင်နာချင်မယ်ဆိုရင်ကျွန်တော်ပြဿနာရှာတယ်အန်ယူဂျီကိုပြဿနာရှာတယ်ကျွန်တော်ဆိုကျွန်တော်ကိုအန်ယူဂျီကဖြစ်ဖြစ်လက်နဲ့ကန်ဖြစ်ဖြစ်အဲ့ကချင်ဖို့ရင်းနေပါစပ်ပေးလိုက်တော့လိုက်မလွင်နဲ့တော့ဆူတဲ့စကားကိုကျွန်တော်စောင့်နေတာ။အဲ့ဆိုလိုက်မလွင်ချင်ဘူးလေ။ဒီလား။ပြင်လာပြင်လာပြီးဝလာပြီ။ဒီလိုက်မလွင်တော့ဝလာတဲ့အချိန်မှာတယောက်ယောက်ကကျွန်တော်တရားဝင်ဘသူတားမလဲလို့ဆိုတော့စောင့်နေပြီးပြက်တာလိုက်ရှာတာ။ဟိုမှာ form 2လိုက်ဒီမှာ form 2လိုက်နဲ့အဲ့လိုပဲ။ဆိုတော့ဒီ fundraiser တွေပြက်တာရှာပြီးဆိုရင်သူတို့လည်းဝသွားလို့ပဲ။ဝသွားလို့။ဟာကွန်မန်းမှာသူတို့စားတာဝသွားလို့မရင်းနေလေ။ကျွန်တော်စားတာအဲ့ဒီ fundraiser တွေစားတာဝသွားလို့ကျွန်တော်ပါစပ်ကလုံးဝမပြောတော့ခင်ဗျားတို့မရင်းနေအဲ့လိုမျိုးသူများကိုမကောင်းဘူးအဲ့လိုမျိုးကျွန်တော်ကသူတို့ဝါသွားပြီလို့ပြောတာဝါသွားရဆိုတာဒီဖန်ရှာတာဝါသွားတယ်ဝါသွားတယ်ဟာပြောလေကြီးလေကြီးစမ်းသူတို့ကဖန်ရှာတာဝါတာမဟုတ်ဘူးဘုန်းဘုန်းလေစားတာဝါသွားပြီလေဟဲ့အင်းလူမရင်းနေဆိုနေတော့ပြောလေကြီးလေပါလားနော်အဲ့လူမပြောရဘူးသူများကဘာလဲမသိဘူးနေတော့အဲ့လိုမျိုးမပြောရဘူးအဲ့လူမပြောနေဆိုဟာပူရေးပြန်ပြီးဟာ comment လေးဖြတ်ပင်ဟုတ်ဖန်ရစားလေစားတာဝါသွားလို့သူတို့တွေဝါသွားပြီအဲ့ကြောင့်သူတို့တော့ပြက်တနာရှာနေအဲ့လူမရင်းနေသူများကအဲ့လူမပြောရဘူးကျွန်တော်ပြောတာသူတို့ဖန်ရှာတာဝါသွားပြီနနစ်ကျော်ဆိုရင်ဘူးလေဘူးလေအမေတော်လူပါအော်ကောက်ကောက်ကောက်လူချပါဟဲ့ဆိုရင်ချပြစ်လာတယ်ကျွန်တော်တော့မှဒီလေပေးဆိုင်တော့ကျွန်တော်ဝါလာတယ်ဥစားမလားသူတို့တွေဝါလာတော့သူတို့လည်းပြက်တနာရှာသူတို့လည်းနားချင်တယ်သူတို့ပြက်တနာရှာတာသူတို့နားချင်တယ်ဒီဖန်ပတ်စံရှာတဲ့အလုပ်ကလည်းသူတို့နားချင်တယ်သူတို့ပြက်တနာလိုက်ရှာတာဟိုလူကိုကိုက်တယ်ဒီလူကိုကိုက်တယ်သူတို့အကြောင်းမင်းမို့အဲ့ဒါသူတို့နားချင်တယ်သူတို့လည်းဒီဘာနဲ့လဲတည်မလားဟာပြောလေကြေးလေကြီးစမ်းကျွန်တော်ပြောတယ်အဲ့လို comment မရေးပင်းနဲ့နင်တို့တွေသူများကိုစားတာဝသွားလို့လို့အဲ့လိုမရေးနဲ့မကောင်းဘူးအဲ့လိုမျိုးကျွန်တော်ပြောတယ်သူတို့ဘာဖြစ်ကျွန်တော်တို့အဆိုးရအလူခံပေးသူတို့လည်းဝလာကျွန်တော်နနစ်ကျော်ဆိုဝသွားတယ်လေအဲ့တော့သူတို့ပြက်တာရှာတာချို့ NUG စီကနေဝန်ကြီးတွေလွတ်တော်အမတ်တွေချို့တွေလည်းသူတို့ပြက်တာလိုက်ရှာတယ်လို့ရှိတယ်တပ်ပါတီကြောင့်မင်းတို့ကြောင့်ငါတို့ကြောင့်ဆိုပြီးသူတို့လည်းအခုကနောက်လာလို့ဆိုရင်သူတို့က green card ရတယ်မှာ green card ရပြီဆိုအမေရိကန်မှာအေးဆင်းနေပြီသူတို့ဒီနိုင်ငံသားတွေရှောက်ပြီးသူတို့ဘဝကတော့အချမ်းသွားပြီလေအချမ်းသွားပြီအချမ်းသွားပြီဆိုတော့သူတို့လည်းပြဿနာရှာသူတို့လည်းဒီအစိုးရအလုံးမလုပ်ချင်တော့မင်းဗမာပြည်ပြန်လာပြီးလွတ်တော်အမလုံးတလောက်ဒီ20 30ဆိုတော့အမေရိကန်မှာ10ရက်လောက်ဆုရှိလေးလံရတယ်ဆိုတော့နော်ဆိုတော့သူတို့လည်းဝသွားပြီဆိုတော့သူတို့လည်းပြဿနာရှာဟာပြောလေကြီးလေကွာမင်းတို့အဲ့လိုမလုပ်မရှိရင်တော်လန်ရဲချက်ရှုံးမလားဒီမေကုနာတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်အန်ယူဂျီမရှိရင်တော်လန်ရဲချက်ရှုံးမလားဒီတော်လန်ရေးက NUG စတာလားဆိုတဲ့ဟာကိုတစ်ချက်စဉ်းစားလိုက်ပါကျွန်တော်တို့ရန်စီတွေကျွန်တော်တို့ဒိုင်းတာလက်နဲ့ကိုင်တွေ AA တို့လက်နဲ့ကိုင်တာ NUG စတာပေးတယ်လား KIA လက်နဲ့ကိုင်တာ NUG ကြောင်းလားကျွန်တော်တို့ကရင်တော်လန်ရေးက NUG ကြောင်းစတာလားကျွန်တော်တို့ရန်စီတွေလက်နဲ့ကိုင်တာ NUG ကြောင်းလားဆိုတော့ကျွန်တော်တို့တစ်ချက်ပြန်စဉ်းစားရအောင်ပြန်စဉ်းစားရအောင် NUG တို့ဘာကဖားတို့ဘာတို့ BDF တို့ဘာတို့တော့မရှိခင်တည်းကကျွန်တော်တို့တူညီနေစားဘာကြောင့်ကျွန်တော်တို့ရဲ့လွတ်လပ်ခွင့်လူတယောက်ကလူမနေရတဲ့အတွက်ဒီဟာကိုတွန်းလှန်ဖွက်တယ်တော်လန်ရေးလုပ်ပြီးလက်နဲ့ကြိုင်တာအဲ့ဒီလက်နဲ့ကြိုင်တော်လန်ရေးဆိုတာဘယ်သူမှမရှိနေရတယ်ကျွန်တော်တို့မရှိနေရတယ်မင်းတို့မရှိနေရတယ်အန်ယူဂျီမရှိနေရတယ်အဲ့ဒီကချင်းတော်လန်ရေးကိုစခဲ့တဲ့7 star တွေကျွန်တော်တို့ဇော်သူဇော်တာတို့မရှိတော့ဘူးကချင်းတော်လန်ရေးကိုစခဲ့တဲ့ကျွန်တော်အဖေအရင်ခေါက်ခေါက်ကျွန်တော်အဖေလည်းမရှိတော့ဘူးတည်တော့ပြီဒါမဲ့ကချင်းတော်လန်ရေးက carry on move on you know ဒီနေ့ကချင်းတော်လန်ရေးကစခဲ့တဲ့အုပ်စုတွေမရှိရင်တော့ကချင်းတော်လန်ရေးက
表送多少么好不？个钱多少也的，得定明明多少么呢？个钱多少也的，不比嘛多管了的，不比季节了的。不然话天，个钱多少也啥开的，就那赔了无数的，没死多少了嘛 ？GIA 是啦，个钱比嘛没多少也了嘛，都要养恐怕没有的，不嘛你过年都或是该么过的都得要了。哎，讲不都没死，多少也么昂到不是啦，没好吧？KIA ro AA ro ko naingan ta ka be aso ya ga ma a chan phe a ne ne le ma tat ma bu AA ko America le a chan phe lo ma tat ma bu tat ma lo le myaw KIA ko le tat ma lo myaw ku raw ku nyi ne da kai shin yaw kwa di saka ga pyaw la so ra di ko ko phi ne ne de aso ya ko ko so ga ne de aso ya ko le ne kai dollar na budu ma ma lo budu ma ma lo a ti ka ro ma khan chin si ne di si chu ma khan ba bu dollar pe ba so le pi tu shi phu lo lo比度对西普罗路的，比度没信了，巴多兰也没路路苗。比度他信了不是？别刚上没信了呀的，别收也没信。哎，有几万毛不？他抢巴人那个 KIA 没信了呀的 ，KIA 没信了呀的。啊，这个比度个多兰钱呢，谁信的不路？哎，假如啊，哎，有几没信，多兰一个将兄弟们拿出来，钱个没啥不路的。哎，有几表达一个路的都看要路没出来，谁呢？骗的嘛，钱追的了。啊，后来哎，有几没地方没信吧？妈妈没写吧？对吧？阿公咯 ，NUG 文件噶是阿公咯 ，America，NUG 的文件他那嘛写的文件的估计嘞，对不的 ，American citizen 咯 ，All citizen 咯 ，UK 的 citizen 咯，对不的，缅甸人他们好咯，对不的 ，America 人他，没用起 NUG 文件他那的处理 ，America 人他批的，对不的，就 All 人他批的，处理 European 人他批的，对不的，缅甸人他们好咯，哎呀，对不个？Jewel citizen 改成了对吧？弄的起码密码比嘛 Jewel 的 citizen 被迫培养了。假如阿美的王山书记啊，别了，被到嘛 UK 那个大嘛看有不呢？密码那个大呢呢？密码比嘛大呢？喏啊，第那个耶鲁没说，第那个大偏没，密码那个大偏没，密码那个我无上比无穷没多的，密码那个大偏过偏没，那个都苦苦嘛，那个大看有多多的，密码那个嘛。他们当然路口没修补，啊，文件出来路口没修，那么看不到没有？哎呀，路里路里路口了。说，你比马两口的 NUG 也没修 ，NUG 是哪里？清迈路、邦考路、新加坡路、哦 ，America 路、澳西路、Europe 路嘛，没出步，是吧？修来没出步，没修来没出步。啊，你讲了，俺都比多的，啊，小么白布，俺都比多的，六秒起来，十十来步过，也记得。但所以不都嘛没信赖伢嘞，假如没信赖伢嘞，我大把的屋数嘞，当场叫来屋上来，大把的没信赖伢，木也没信赖伢，是吧？不都嘛没信赖伢，啊！你看咯，到了前嘞十，嘛看前嘞十七铺，也记得喏。叫 NUG 表家咯嘛咯，路家吧，单家吧咯，是啦咯。NUG 我们路内路叫咯没标 ，NUG 也咯标嘞，都要小事嘛，没内内路，没路内路 NUG 啊，不定标嘞，没背部标嘞，他们叫咯 NUG 我们路内路没标过。路吧，古家的路，古路吧。那么，没比嘛西嘞，没比嘛西嘞，就那路也，不嘛一二五的不，那阿铁的嘛，喏。